ရှိကနေပြီးတော့ life new yes life right ငါကဘတော်ဝေငှခြင်းအစီအစအရေးနဲ့ရောက်တိုင်းကိုချူဆိုပါရစေ။ဘုကတော်ဒီကွာစင်ခြင်းချနာဖို့တွေ့ပင်စင်နဲ့ဆောင်စားတဲ့ဒီကုံလုံးမှာအားလုံးယေရှုခရစ်တော်ဘုရားမှာလည်းကောင်းချီးပေးပါရစေ။ကိုခန္ဓာစိတ်ဝိညာဉ်ကောင်းစားချမ်းသာခြင်းနဲ့ဘုရားပုတ်ဆောင်ခြင်းခံရပါစေ။အာမင်။ဆရာဝါတင်လို့ရဲ့ကိုခန္ဓာချမ်းသာခြင်း ဆင်းလာရှနာဝအောင်မြောက်ခြင်းဝိညာဉ်ရေးရလွမြောက်ခြင်းတို့ပါခြင်းအသက်တာသီးသီးကိုဘုရားကသရွှနာဝိညာဉ်တော်အပ်ပြို့ဆောင်ပါစေကျွန်တော်ခြေနေတွေကဘာတွေမှမသိဘူးเนาะနိုင်ငံရေးခြေနေကျွန်တော်ဘာမှမလဲလှုပ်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 နေတို့သောညာလဲဆော့ဆော့ပြုံးပြရတယ်ဘာပဲအခြေနေတွေအားလုံးကပဲနေရာရောက်ရောက်ကျွန်တော်ဘာတွေဂျုံတွေးရဂျုံတွေးရအဲ့ဒါအားလုံးဘုရားခင်ပို့ဆောင်နေတာဖြစ်တယ်အချောင်းကဘာလဲဆိုရင်ရွေချက်ကဘာလဲဆိုရင်သူ့ဘုံကထင်ရှားဖို့တဲ့ကျွန်တော်တို့မှာ အရာမရိယာကျွန်တော်ဖတ်သွားတဲ့ထွတ်မြောက်အောင်ကျမ်းခန်းကြီး၁၄မှာဖာရောမေရဲ့နှလုံးကိုခိုင်းပါစေတာဖာရောမေအပြည့်တင်းတို့မှာငါဘုံထင်ရှားဖို့ဖြစ်တယ်အာလူးယားနော်တခုကျွန်တော်ကြိုပြောပါမယ်ကျွန်တော်တခြားကျွန်တော်မြည်ဘူးနော်ကျွန်တော်တို့ကတော့ချာဆက်စောသူလင်းတဲ့ဒီဘာသာကြီးမှာလက်တွဲပြီးတော့ the church body of christ ဆိုတာအသင်းတော်မှာတူကအမှုဆောင်ပါတယ်ကျွန်တော်တို့ကတော့လူတွေကိုလေ မဟုတ်တော့ပြောတဲ့ခါမှာခွန်အားရဖို့ဆိုတာထက်အတ္တတာကိုတိဆောက်ဖို့မိမိအတ္တတာကိုတိဆောက်နော်မိမိအတ္တတာကိုအာဝိညာဉ်တော်ပေါ်ပြတဲ့အရာအแทမအတ္တတော်စင်ကျင်တိဆောက်သွားဖို့ကျွန်တော်အဓိကဝင်ရတာဖြစ်ပါတယ်နော်ဒါကြောင့်မလို့ခွန်အားရဖို့အကြောင်းဒီ modify modify ပါလားနော် motivation အရာတော့လူရဲ့စိတ်တတ်တက်ကြွစေတဲ့အရာတွေကတော့လောကသားတွေလည်းအများကြီးပြောတယ်နော်တက်ချမ်းနေအများကြီးရှိတယ်လေဟုတ်တယ်မလား ဆရာတို့ကျွန်တော်ဗမာ ई မှာဆိုအခုပါတယ်ခဏရည်စားပြောင်းမှာဟလားလင်တိုင်းညောင်းဆလာဟလား see you at the top ဆရာเนาะ see at the top ဆရာတချမ် ten, းနေပြောတဲ့လူအများကြီးစိတ်တခွန်အားတွေစိတ်တအစာတွေเนาะအဲ့ဒါတွေပြောတဲ့လူတွေအများကြီးရှိတယ်နှုတ်ကပတော်ဆရာစိတ်တခွန်အားလောက်တွေမဟုတ်ဘူးเนาะနှုတ်ကပတော်ဆရာစိတ်အစာလောက်တွေမဟုတ်ဘူးတကယ်တော့ဖခင်ရဲ့နှုတ်ကပတော်ဆရာအဓိကဝိညာဉ်ရေးအောင်တိဆောက်ဖို့အတွက်ဖြစ်တယ်ဝိညာဉ်ရေးရမှာရတန်စရာရှိတာကိုရတန်မယ် အနားချင်းရှောင်းအန္တမဝိကံရှောင်းဝိကံပြီးတော့အသက်တာကဝဉဉကြီးကတပြေးပြေးတပြေးပြေးတပြေးပြေးနော်တက်သွားပြီးတော့မှတိဆောက်ဖို့အတွက်ဝဉဉကြီးကတုတ်တက်ဖို့အတွက်လွတ်မြောက်ဖို့အတွက်ဖြစ်တယ်ဆိုတာလေဥဆုံးပြပြလုပ်ပါလေဆောကျွန်တော်တို့ရဲ့အသက်တာထဲမှာနော်ဒီနှုတ်ခဘတော်ခံယူတဲ့အခါမှာဒါလေးကိုကျွန်တော်ကဥဆုံးလေးနော်အသက်တာကိုတိဆောက်ဖို့အတွက်ဖြစ်တယ်ဆိုတာလေပြောပြချင်ပါတယ်ဘာဖြစ်ဒီနေ့ညကျွန်တော်ဒီကစင်ချင်တိဆောက်မဲ့နှုတ်ခဘတော်အချင်းကိုစပြပြအောင်လို့ ဖျားခင်ကကျွန်တော်တို့ကိုလူတွေပေးထားတယ်မိဘပေးထားတယ်ခင်မွန်းတာပေးထားတယ်ဇနီးတေပေးထားတယ်ဦးလေးပေးထားတယ်ဆွေမျိုးတိုင်းဝိုင်းပေးထားတယ်သားသမီးပေးထားတယ်နော်ပြီးတော့သူ့ရဲ့ဂရိတော်တွေပေးတယ်နော်ဂရိတော်တွေပေးတယ်ငွေချီးပေးထားတယ်အခြေချင်းပေးထားတယ် ပြုတ်မှုစွမ်းဆောင်နိုင်တော့စွရတတိပေးထားတယ်အချိန်မှန်တာစွမ်းအားနော်ဒီရရီပေးထားတယ်မှစသဖြင့်ပေါ့အသိန်းတော်တွေပေးထားတယ်တသနာလုပ်ငန်းတွေပေးထားတယ်တင်းယောက်ဆရာတွေပေးထားတယ်အသိန်းသူအသိန်းသားတွေပေးထားတယ်သို့တော့ဒီရရီရရီဖျောက်ခင်းကကျွန်တော်တို့အသက်တာအတွက်တစားပလာအနေနဲ့ပဲသူကအသုံးပြုပေးထားတာဖြစ်တယ် ไอ้ลูริอ่อมางวยจี้ริอ่อมาสีสั่นริอ่อมาอลุริอ่อมาแบ็คกราวด์ริอ่อมาเราทุกคนก็อมีท่านถ้างาป่ายริเฮ้สุรอเมียนท่านสุกไก๋ไก๋ซวยพี่รอเนาะไม่หลุดตั้นไก๋ซวยพี่รออัตษัญพุไม่หู้บูไม่หู้พะย่ะญาติเราทุกคนตักตาด้วยดีอย่าริโกดะซาปลาอภิทธิ์เลยเวอะต้องอยู่บ่ดะซาปลาอภิทธิ์เวตูอ่ะอลูชื่อเนี่ยเฉยงาเปลี่ยนปี้สุรเฉยจังไปเลยอ่ะ ပြန်လည်းလွတ်ချလိုက်ဆိုတဲ့အချိန်ကျလွတ်ချလိုက်ရအောင်နော်ဝကြီတွေ ਉਹ ကအပ်တီဆုကိုင်းပြီးတော့ဘဏ်ကောင်းနေတယ်မှာရွှေတွေငွေတွေနေမှာအပ်တီဆုကိုင်းပြီးတော့မှမသုံးရမဆွဲရမလူရမပေးရမပါဝင်ရအကျိုးကျတယ်လေသုံးတယ်ဆွဲတယ်ဟိုသူများအတွက်မဟုတ်ဘူးကိုယ့်အတွက်ပဲအတ္တကျိုးအတွက်သုံးပြဆွဲပြတဲ့အမစာပြင်းတာမျိုးလေ ဆိုတော့အဲ့ဓာရီကိုအသေးဆုံးဂိုင်းပြီးတော့ကျွန်တော်တို့ရဲ့စွာရီကျွန်တော်တို့ရဲ့အချိန်ပါတာစွာရီကျွန်တော်တို့ရဲ့စွာရီတက်တီတွေကျွန်တော်တို့ရဲ့ position ရာဒူးတွေနော်ရာဒူးကျွန်တော်တို့အရိုက်အရာတွေကျွန်တော်တို့ပေးထားတဲ့လူတွေအပေါ်မှာကျွန်တော်အကူရတဲ့သူကျွန်တော်မျောလင့်ရတဲ့လူကျွန်တော်အမိပြုတ်ရတဲ့လူတွေအပေါ်မှာကျွန်တော်တို့ကအဲ့ဒါကိုဆွဲကင်အဲ့ဒါကိုစုတ်ကိုင်းပြီးတော့မှပဲအဲ့ဒီပုံမှာစိတ်ချပြီးတော့အဲ့ဒီပုံမှာမျောလင့်ပြီးတော့အသက်ရှင်ဖို့မဟုတ်ဘူးဆိုတာတင်းညာဝေငှချင်တယ် ဆိုရင် general เบียร์ယာကိုစုပ် ගන්න ရမှာလေเบียร์ယာကိုမျိုလိမ့်ရမှာလေเบียร์ယာပုံမှာဘာဖြစ်เบียร์ပုံမှာကျွန်တော်တို့ရက်တည်ရမှာလေဆိုတာတင်းညာအတ္တရကစင်တီဆောက်ပို့ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီင်းညာဝင်းရမှာကဘာဦးချမ်းအခန်းကြီး23အခန်းကြီး22အခန်းကြီး23เนาะကဘာဦး23 22 23အာဆိုတော့တစ်ခုလုံးတော့မဟုတ်တစ်ခုလုံးခြင်းစီတော့မဟုတ်အဲ့ထဲကပါတယ်အเจ้าညာဝင်းရမှာဖြစ်တယ်နော်ဆိုတော့စောစောကစကားပလင်း နီထံပြောခဲ့တဲ့တိုင်းပဲကပ္ပဝချန်ခန်းကြီး27အပိုက်ငယ်9ကနေပြီးတော့မှ73ကိုကျွန်တော်ဖတ်ချင်ပါတယ်ကပ္ပဝချန်ခန်းကြီး27အပိုက်ငယ်9မှ73အေကူတူအမျိုးသားဟာဂရတွင်အာဗရာဟံရသောသားသည်စေဒီကိုစာရာတိမြင်လင်ဤဂျွန်မနဲ့သူ၏သားကိုနှင့်ထုတ်ပါတော့ဤဂျွန်မ၏သားသည်အကျွန်ုပ်၏သားဤဇက်နှင့်အတူအမွေမခံရဟုအာဗရာဟံအားဆိုလေ၏ အာရန်လေမိမိသားဖြစ်တော့ကြောင်းထိုအမှုအလွန်ခက် ती ဟုထင်လေဤတို့ရတွင်ဘုရားသခင်ကထိုသူငယ်နှင့်သင်ဤကြော်မှာကြောင်းဤမှုခက် ती ဟုမှတ်တယ်စာရာပြောလေရရ၌သူဤစကားကိုနားထောင်လော့အเจ้าမူကဤဆက်၌သားသင်ဤအမျိုးတီလက်မြည်ဘုရားသခင်ကအဆောရီအာရန်ကဘုရားသခင်ပြေးတဲ့ဂရိဒ်တော် อภิเษกหมี่มาสรรณสอ5 6ยก5เนาะสารายะอาจารย์เป้หมูตู้เยจอมะฮากราสีมาวนมาสารายะอาจารย์เป้หมูสารายะอาจารย์เป้หมูสุราละเลยดิโล5เนาะอะเราจอมเนเนเปียวนี่เนี่ยพอแยกละเนาะเนเนจอมเปียวดาเลียวเนเนตรีท้าผู้ด้วยเปียวเหมือนกระบ้าอุจังเนาะ ခန် ang ang းကြီး၆ကဘာဝကျန်ခန်းကြီး၆အငငယ်တက်ကနေဟာဂရအူအာအာအာဆရာအကြံပေးတယ်ဆိုတဲ့အကြောင်းအာဗျံဣမယာအဲ့ဒီအချိန်မှာတို့ကအာဗျံနဲ့စာယဲပဲရှိသေးတယ်အာဗရာဟံနဲ့စာရာမဖြစ်သေးဘူးကဘာဝ၆မှာနော်အာဗျံဣမယာစာယဲ၌တားဖွာခြင်းမရှိသဖြင့်အိတ်ကုတုပြည်သူဟာဂရအမိရှိသောဂျုံမတစ်ယောက်ရှိသည်ဖြစ်၍စာယဲကအချုပ်အားတားဖွာရသောအခွင့်ကို ထာဝရဖျာပေးတော်မမူအကျွန်ုပ်ဤကြုံမထံသို့ဝင်ပါတော့သူအဖျက်အကျွန်ုပ်သည်တိဆောက်ခြင်းရှိကောင်းရှိမှလက်ကြီးဟုအာဗြဟံဟာပြောဆို၍အာရန်သည်စာရဲဟိစကားကိုနားထောင်လည်ဤအဲ့ဒီမှာเนาะအဲ့ဒီမှာစာရာအချံပိတာစာရဲဘောအဲ့ဒါတော့စာရဲအချံပိတာအကျွန်ုပ်ကိုတဲ့ထာဝရဖျာသည်တားပွားခြင်းအခွင့်ကိုပေးတော်မမူသောကြောင့်တူဘယ်လိုလုပ်သည်လိ ซารายอ่ะเดียซ่าซารายอ่ะญาဥษาဘာလို့လုပ်သည်လဲသူဘုရားသခင်ရာတားပွားခြင်းအခွင့်မပေးဘူးလို့ဘာလို့လို့သူသည်လဲဘာလို့ပြောရတဲ့ဒီစကားသူငယ်တော်လေအဲ့ဒါအာဗြဟံကပြောတာဟာซารายမင်းซารายမင်းအရက်ကလေးလည်းမရဘူးဆိုတော့သူတို့အဲ့ကွรုသွားပြီပြန်လာဟာခရပါလာပြီအဲ့ကွรုရှင့်မြင်ကซซารဲကိုချစ်လွန်းလို့ကြိုက်လွန်းလို့လက်ဆောင်ပေးလိုက်တာကြုံမเนาะအဲ့လားဟိုအာဗြဟံပြောအာဗြဟံပြောပါမောအာဗြဟံเนาะ ပြိုလဲခမစာရဲအဲ့ဒီအဲ့ဒီအိုင်ဒီယာဝင်ပြီးတော့အော်င້າတော့ဘုရားခင်သားဖွားတဲ့အခါမပေးဘူးကဲကျမကြွန်မစီမဝင်ပါဆို each meal လာမွေးလာတာ each meal လာမွေးလာ each meal လာမွေးပြီးတော့26နှစ်ကြာတဲ့အခါ is a whale you is a whale you စစကျွန်တော်ပြတ်တော့ကဘာဦးကြာကနေ27เนาะအင်းအင်ရတိကဏဌာဝရဘုရားတည်အမိတ်တော်ရှိတည်တိုင်းစာရာကိုအဲ့မှာစာရာဖြစ်သွားပြီသူတို့เนาะ79မှာပြောင်းလိုက်78မှာလည်းနာမည်ပြောင်းလိုက်ပြီးဘုရားခင်က ဆာရာကိုကြည့်ရှုကြလာတော်မူ၍ဂရီတော်နှင့်လျှော်စွာသူ၌ပြုတော်မူသည်ဗျာဒိတ်ကြီးဗရိဒ္ဓေဆွဲယူပြီးဗျာဒိတ်ကြီးအမိတော်နှင့်ချင်းချက်သောချိန်၌အာဗရန်အသက်ကြီးသောအခါတာသူ့အသားကိုဖြွာလိုက်အာဗရန်သည်လည်းမိမိရာသောတာသည်သောဆာရာဖြွာသောသားကိုဣဆက်အမည်ဖြင့်မှဲ့လေဤဗျာဒိတ်ကြီးမှာထားတော်မူသည်ချင်းအာဗရန်သည်ရှေ့မျက်တော်နေ၌တာဣဆက်ကိုရေပြားလိင်္ဂလာပေးလေဤအာဗရန်သည်ဣဆက်ကိုမြင်သောဣဆက်တာဣဆက်ကိုမြင်သောအခါအာဗရန်သည်အသက်တရာရှိသည့်တည်း အာဗြံအသက်99နှစ်မှာအေးပြား <li> ပထမသားအိရှမေလနဲ့အတူအဲ့ဒီအချိန်မှာအိရှမေလအသက်73နှစ်ရှိပြီအိရှမေလအသက်73နှစ်အာဗြံအသက်99နှစ်မှာအိရှမေလကိုအေးပြားလီးတော့အာဗြံလည်းအေးပြားလီးတယ်အခုနောက်တစ်နှစ်ကြာပြီးတော့ဆိုတော့အိရှမေလ16နှစ်အဲ့ဒီမှာဣဇမွေရစရတတရခစောရီအာဗြံအသက်တရနော်ဣဇဆို16နှစ်กว่าတော့နည်းနည်းလေးဟုတ်ကောက်ကြီးလာခစားကြတဲ့အခါကျတော့ နော်အချိအငယ်ကိုညှင်းဆဲတာပေါ့ဇာတိကဝိညာဉ်ကိုညှင်းဆဲတယ်ဇာတိလူကဝိညာဉ်လူကိုညှင်းဆဲတယ်ဇာတိအရာကဝိညာဉ်အရာကိုညှင်းဆဲတယ်နော်ညှင်းဆဲတာပေါ့အဲ့တော့အိရှမေလာကအစ်ဇက်ကိုညှင်းဆဲအနိုင်ချဟောမအမေအရင်လေစာရာကတွေ့ရော။အော်ပဲခံနိုင်မလဲ။ဟောကကြွန်မနဲ့ကြွန်မရဲ့သားဟမ် ကျမရ um ဲ့သားသူရဲ့သားတပြင်မရဲ့သားကိုအမွေခံတဲ့သားဂရိရောခံတဲ့သားဟုတ်ပဲနဲ့ဒီလိုလိုမဗဲချင်းနဲ့မဒါနဲ့အာဗြဟံပြောတယ်အာဗြဟံအာဗြဟံရှစ်ကျမနဲ့ရှင်တော်ရင်ထုတ်လိုက်တော့အဲ့ဒီကျမရဲ့သားကျမသားဣဇက်နဲ့အတူအမွေမခံရခံွေးမရှိဘူးကျန်စားဘူးလို့ပြောလေအာဗြဟံလည်းမိမိသားဖြစ်တော့ကြောင့်ထိုအမှုအလွန်ခက်သည်ဟုထင်လေ၏တဲ့အဲ့လိုပြောတယ်နော် အဲ့လိုပြောတယ်ပါတယ်လေ my son this is mine တီယငါတာတီယဥ္စငါအုပ်စာတီယဥ္စငါကာတီယဥ္စငါအဲ့ငတီယဥ္စငါရှွီတီယဥ္စငါငွိရံငါယောက်ချတာငါမိမ့်မဒါငါတာတမိဒါငါဥလိဒါငါအလုံးဒါငါငါရဲ့စီစဲဥ္စာပစ္စည်းဆိုပြီးတော့ဒီနေရာဒီပေါ်မှာယက်တီတခါဆွဲလန်းတဲ့ခါဆုတ်ထားတဲ့ခါခက်တယ်နော်လွတ်လိုက်ဖို့ခက်တယ်အာဘရန်နဲ့မိမိသားဖြစ်တော့ကြောင့်ထို့အမှု alon khet ti hu ten le e alon khet de lo tin le ba pye lo le tu ye ta phit de atwe de no tu ta phit de atwe de dai ma phaya the khin pyo abram min ta isme la go nin thau ya me amu min ma soe yin le sin le ma sin sa khel le ma khet ne சாரா ပြောလေ ைய ၌သူอิซกားကို낳ထောင်တော့အချောင်းမူကอิเซတ်၌သာသင်၏မျိုးတည်နိုင်ပြီအဖျားကြီးပြောတဲ့စကားအဖျားကြီးပြောလိုက်ပြီဟမ်อิชไมလာကိုနေထုပ်အာဗရာံနေနဲ့ကอิชไมလာနဲ့သူသားလေပြောကြရင်ဆိုရင်อิชไมလာသူရဲ့သားဦးတော်ဖြစ်သေးတယ်နော်ဟာဂရမရနိုင်ရတဲ့သားဒါက சார ာမရနိုင်ရတဲ့သားอิซกားက อแบรนดอสวินอิชมีล่ะตาอูดองဖြစ်သေးတယ်အဲ့တော့နင်ထောက်ဖို့အတွက်ကခិតတာဘော့နောက်တစ်ခါ तू อ่ะโมยกระสะเลนเนี่ยกวาระလीမရတော့ဦးထင်တာလीစာရမရတော့ဦးထင်တာလीเนาะအဲ့တော့สะเลนလင်းလုံးလုံးဒီตาလေးအမလေးငါตาလေးอิชပေးလာလीငါအမွှေးခမ်းမေးตาလေးအမလေးငါကိုရီးယားထွက်တဲ့ตาလေးဆိုရောเนาะ तू ဒီလိုမျိုးเนาะဒီလို तू မျော်လင့်ထားมาပဲ तू ရက်ဒီနေมาလीမျော်လင့်နေมาဒီအပေါ်မှာ तू อ่ะအားခိုးနေပါအမိပြုတ်နေมา तू အမွှေး ဆက်ခံဖို့အတွက်သူရဲ့ generation မျိုးဆက်ဆက်ဖို့အတွက် ishmila ပေါ်မှာတမင်များခုဖျားကပြောပြီး ishmila ကိုနှင်ထုတ်စာရာပြောလေတဲ့သူကြီးစကားကိုနားထောင်လို့ ishmila နှင်ထုတ်တကယ်နှင်ထုတ်လายရတယ်ကမ္ဘာဥစ္စာခန်းကြီး27မှာဖျားက arrogance ကြီးနေ ishmila ကိုဆွဲထုတ်သွားတယ်နှင်ထုတ်ခိုင်းတယ်ကမ္ဘာဥစ္စာခန်းကြီး21အငရတဲ့နှစ် ထိုတောင်းမှာဖျားဖြစ်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံကိုခေါ်တော်မူ၍အာဗြဟံကအချတလို့ရှိပါ၏ဟုလျှောက်လင်တင်းသည်အလွန်ချသောတယောက်ထီးသောတာဣဇက်ကိုယူ၍မောရိပြည်သို့သွားတော့ငါပြလတ်တံသောတောင်ပေါ်မှာသူ့ကိုမိရှွေရာရစ်ပြုတ်၍ပူဇော်တော်ဟုမိတ်တော်မူပြီးဟာပြဒနာပဲဘုရားခမ်းမာတော့က၂၁မှာတော့က อีเซตไนดาเตียงยမျိုးတီလိုက်ညီလို့ဘရားတခင်ပြောခဲ့တာအခုကြာတော့အဲ့ဒီอีเซตไนดาเตียงยမျိုးတီလိုက်မျိုးတီမဲဆိုတော့ตาอีเซตကိုဘာလုပ်လဲနေထုတ်လိုက်တယ်ဟမ်ပြဿနာပဲနေထုတ်လိုက်တယ်ဆောရီอีเซตကိုဆောရီဆောရီ very sorry now အစ်ရှမေလောက်နေထုတ်ခိုင်းတာอีเซตကိုရစ်ပူစောမိရှူဟာရစ်ပူစောဘယ်လိုဘောလုံးဆုံးနေသေးတယ် ဗျပြမယ်မောရီတောင်းသွားအဲ့ဒီတောင်းမဟုတ်တဲ့ဣဆက်ကိုခေါ်သားအဲ့ဒီမင်းအမွေခံဣဆက်ကိုငါအတွက်ရစ်ပူဆိုတော့ဒါပေမဲ့ဒီခါတော့အာဗြဟံကလေအတွေ့အုံရှိပြီးဒါလားဖခင်ရကတိတိကျကျသူရတာလားဒီရာဝန်ခံပြီးတော့ခေါ်သွားသူမိမတောင်မပြောဘူးဆာရာတောင်မပြောဘူးတာဣဆက်ကိုခေါ်ဆာရာပြောဆာရာတားมาပေါ့ဒါကြောင့်မတခါတခါတော့ကျွန်တော်တို့လေလူတွေနဲ့တိုင်ပင်တာကောင်းတဲ့အချိန်ရတတ်ပါတယ်ဒါပေမဲ့တိုင်ပင်ခြင်းညายရင်လည်းအမှုအေးပြတ်တတ်တယ်သတိထားရမယ်အလား ဖျားသည်ကစကားတော့တိတ်ချပြီဖျားခင်စီကဝိညာဉ်တော်မြတ်လာတဲ့စကားတော <laughs> ့တိတ <laughs> ်ချပြီဆိုရင်ချက်ဒီကိုချက်တစ်ခါတစ်ခါကြာတော့လ <No? S 2> ေအဲ့ဖျားခင်စကားတော့တိတ်ချတဲ့ဟာတို့လူတော့တိုင်မင်းလေလူကတစ်ချက်ဖြောင်းမြန်ပြောလွတ်လိုက်တယ်ခုဒါလားဖျားကလှုပ်လို့ပြောတာမမလှုပ်သိင်ဘူးမလှုပ်နဲ့လို့ပြောထုတ်လိုက်တဲ့ဟာရှင်းတတ်တယ်ရှင်းတတ်တယ်နော်ဒါတွေကတိုင်မင်းချင်းညားရင်အမှုကအောင်တတ်တယ်သို့တော်ညာလေတိုင်မင်းချင်းညားရင်လေအမှုကပြတ်တတ်တယ်နော် ဒီအားလေးကိုစမ်းစစ်စံကြမယ်အဓိကတော့ဖီးယားနဲ့သွားဖို့ဖီးယားကိုမေးဖို့ဖီးယားစကားတော့ရမို့အခုအာဗြံသွားဖဲမေသွားယုံကြည်ခြင်းနဲ့သွားတာမျောလင်းခြင်းနဲ့သွားတာတောင်ပေါ်မှာဖီးယားသိခင်ကသူ့တွေ့သိုးသင်ငယ်ကိုပြင်ဆင်မှာဖီးယားသိခင်သူ့ကိုယ်တိုင်အတွက်ဖီးယားသိခင်သူ့ကိုယ်သူအတွက်သိုးသင်ငယ်ပြင်ဆင်မဲဆိုရယုံကြည်မျောလင်းခြင်းနဲ့သွားတာဒါပေမဲ့ကျွန်တော်တို့ဒီဆန္ဒအားလုံးသိတဲ့တောင်ပေါ်ရောက်သွားရစ်ပလင်ပြင်ထင်းမှုခင်းပြီးတဲ့အထိအိဇက်ကိုကျိုးနဲ့ချီတုတ် တရားလည်းပ <laughs> ြုံးမယ်เนาะတကယ်တော့ isaka အဲ့ဒီအချိန်မှဆက်ကျော်တတ်မဟုတ်ဘူးเนาะ isaka 28နဲ့30じゃအဲ့ဒီအချိန်မှသို့လားတကယ်ဆိုရင်လေဟိုဘက်မှာသူ့အမေသူ့အမေ128နနစ်မှာတေးတယ်လို့ပြောတယ်23မှာခဏနေလာလိုက်မယ်เนาะအဲ128နနစ်မှာစာရသေးတာအဲ့ဒါဒီဘက်မှာเนาะဆော sarai အသက်90ဗာ <http> <off> း isago yara isago yara 90မှာ isago yara ဒီဘက်မှာ93မှာ198နဲ့မှာတည်ပြီဆိုတော့အဲ့ဒါဒီဟိုရဲဘာလဲ isaya တက်က45နဲ့မဟုတ်ဘူးတော့30 30နီးထားလိုက်ပါတော့အဲ့ဒါ isen 50ကျိုးချီပြီတော့ရစ်ပလုံမှာတည်တင်းတဲ့ ठी ဒါတော့မှာမပေါ်လာတော့ဘူးဒါမှမျောလင်းလို့မရတော့ဘူးအာရန်ရဲ့မျောလင်းခြင်းအာရန်ရဲ့ယုံကြည်ခြင်း အဘရန်ရဲ့ချပ်ဝဲဂျင်းအလုံးကုန်ပြီးရက်တံသွားပြီးဘာတို့ပါမတွေ့တော့နောက်ဆုံးမှာဓာတ်ကိုထုတ်ပြီးတော့လက်ကိုဆန့်နေဆိုသတ်တာပဲသတ်တာထိုးတာပဲနော်တကယ်တော့လက်ဓာတ်ကိုထုတ်ပြီးလက်ကိုဆန့်နေထိုးတာပဲဘုရားပြန်တားပြီးတော့မှချုံထဲမှာဂျုံညိနေတဲ့သူကိုပြပြီးတော့အစ်ဆက်ဉာဏ်မှာရစ်ပူစော်ခွင့်ရတယ်ဒါပေမဲ့အဘရန်ရဲ့စိတ်နှလုံးထဲမှာအစ်ဆက်ကိုအပြီးဆွတ်လိုက်ပြီနော်ဘုရားကသွားပေးပလိုက်တယ် ဘူးသဘောလိုက်ပြီအဲ့ဒီဂျစ်ကိုဖျားသခင်ပြီးမြောက်အောင်မြင်တယ်လို့မှတ်ယူတယ်။အင်းဆံကကဘောက်ချန်ခန်းကြီး၂၂ငယ်56တပံထော်ရာဖျားကြီးကောင်းခင်တမန်တီကောင်းခင်ဘောကအာဘရန်ကိုခေါ်လျတင်သည်ဤမှုကိုပြု၍တင်ဤတာတင်လိုက်တယောက်ထဲသောตาကိုငါ့အမငင်းတော့ちゃうငါဒီတဲ့အဆင်မြဲကောင်းကြီးပြေးပြီဆိုလာတိုင်းမှာ အာဘရန်ရဲ့ဆွေလျရာထဲမှာအာဘရန်ရဲ့စိတ်နှလုံးထဲမှာအာဘရန်ရဲ့နှလုံးထဲမှာအာဘရန်ရဲ့အာယုံထဲမှာဣဇက်ကိုသူကလုံအောင်ဖျောက်ပေးလိုက်တာပဲအသိပဲကျွန်တော်လည်းတော့မကြီတော့မဆုတ်ထားတော့မကင်ထားတော့လွတ်လိုက်တာပဲဒါပေမဲ့အသက်ရှင်လျက်နဲ့နှစ်ယောက်ပြန်ဆိုင်လာပါတယ်ဣဇက်ကဒီကိစ္စကိုသူ့ဖေဖေဘာမှမပြောဘူးတော့အမေကိုလည်းပြန်ပြောတာမကြောက်ဘူးအဲ့ဒါ လူဝချက်ဖခင်ရဲ့ဝိညာဉ်တော်ကြောင့်ဖွပြလာတာရှိအသက်ရှင်တော့ရစ်။အိုးရံကျွန်တော်ဝေင့ဘူးတဲ့။နောက်ပိုင်းမှာပြန်ဝေင့မယ်လေ။နော်။ဝေင့စင်ချင်းလည်းမှန်လေးပါလေရေးထားကြပါပေါ့။ကျွန်တော်ဒီ page ပါပဲဖြစ်အကောင့်ပါပဲဖြစ်တဲ့။နော်။ Isaiah site page ကဒီကျစာကပ္ပောင်း20နှစ်။ပြောချင်တာကကပ္ပောင်း20နှစ်မှာဖခင်က Abraham ဆီကနေ Isaac ကိုလေဆွတ်ထုတ်လိုက်တယ်။အတွင်းနဲ့ရတယ်။ကပ္ပောင်း21မှာ Ishmael ကပ္ပောင်း22မှာ isat ชะทอดละတကယ်ဆိုရင်သူခရီးပြီးရတာเนาะဘုရားသခင်သူခရီးပြီးရတာเนาะမင်းကိုရေကထွက်တဲ့ตาမင်းအမွေကိုခံရမှာเนาะဟာနောက်ပြီးတော့ဣชမေလောက်နေထွက်တဲ့ကိစ္စမှာလေ isat night ตาသင်၏အမျိုးတီလိုက်မြီဆိုပြီးတော့มาဘုရားသခင်ကအာဗြံကိုခရီးပြီးရတာတာခရီးတော့ခံရတာသူစကားတော့ရှိရတဲ့ဒါเนาะအဲ့ဒါကြီးဟုတ်ဘုရားသခင်ကအာဗြံဆီကနေတောင်းတာ ထုတ်လိုက်တာအာဗြဟံလည်းပြေးရတယ်ဖျားသခင်ဂရီဒေါ်တော့ပြတ်တာမဟုတ်ဘူးဒါပေမဲ့ဂရီဒေါ်မတော်မှအာဗြဟံကိုနည်းနည်းလေးလွန်မယ်ကြောင့်ဒီစကားပြောရင်တော့ဒီတိုင်းပဲပြောမယ် तू ဂရီဒေါ်တောင်အပေါ်ပါတောင်အာဗြဟံကိုမညက်တီစီခြင်းမူလိုဝချက်ရှိကြအောင်အဆုံးမှပြောမှာအရအောင်နော် အဆုံးမပြောင်းနဲ့သူရဲ့ယုံကြည်ခြင်းသူရဲ့မျော်လင့်ခြင်းပုံမှာတော့မရက်ဒီစေခြင်းဘူးအပရာယုံကြည်မျော်လင့်ခြင်းနဲ့သွားတာလေသူသားမေးတယ်လေအစ်စက်ကမေးတယ်လမ်းမှာရစ်ကောင်မပါလဲဆိုတော့ဖခင်တောင်းပေါ်မှာမိမိအဖို့သုံးတငွေကိုပြင်ဆင်တော်မူလိုက်သုံးတငွေလုံးသူအတိကြပြောတာတော့သုံးတငွေကိုပြင်ဆင်တော်မူလိုက်ပြီဆိုပြီးတော့သွားတာပြတာပတ်နေအောင်ကအပရာယုံကြည်မျော်လင့်ခြင်းနဲ့သွားတာအချိန်မယုံကြည်မျော်လင့်တဲ့အချိန်မဖြစ်လာတော့မတွေ့တော့ဘူးတော့အစုံရောက်မှ ဣဇကတို့ဒါနဲ့ထိုးရမယ်အဆုံးပီးပြီဆိုတဲ့အချိန်မှာနောက်ဆုံးစက္ကန့်ကြတော့မှဟုံးဆိုဘုရားခင်မြေတားပြီးတော့သူ့ကိုပြတာ၂၁မှာဣရှမေလ၂၂မှာဣဇက်၂၃ခေါင်ချခံရ၂၃နှစ်အပိုင်းငယ်၁နဲ့၂စာရတိအသက်၁၂၈နှစ်ရှိဣထိုမြတ်လောက်အသက်ကြီးတော်ကာနန်ပြည်ဟေဖြုန်မြို့တည်ယူတော် ကိရက်တာဗာမျိုး၌တေလီဤအာဗရန်ဒီလဲစာရာချောင်းညီတွားငိုကြွေးချင်းကလာဤဣရှမေလာယရာစာရန်ချံစာရာချံပေးတာဣဆက်ယရာစာရာကိုရိုင်းရဲ့မျိုးနာတင်း၂၃နှစ်နှစ်မှာနေထုံခြင်းနဲ့ပူဇော်ခိုင်းတဲ့နှစ်ရောက်လုံးကလာတဲ့လမ်းချောင်းကအရင်မြက်ကစာရာ အသက်ကြီးပြီဆာရာအသက်128နှစ်ဆိုတော့သူက70နှစ်กว่าတယ်ဆိုတော့အာဗရန်တက်က130ခွန်နှစ်ရှိပြီနော်အသက်ကြီ <laughs> းပါ70မြို့ဂျွန်ကိုင်းမီ၊ကန်ချွန်မီနည်းလေပိုးကြီးပွားကြီးအဲ့ဒီချိန်မှာအာဗရန်ဆီရန်ဟေဖီးယားကဆာရာကိုပြန်ယူသိလိုက်တယ်ဗျာအော်မလီအထီးချမ်း အပေါ်ညံမှာဝင်ကြ။နော်။အပြင်ပေါင်းဖြစ်ပြီလေ။ဒါမင်းကျွန်တော်ဟိုသဘောချလို့ပါ။ဟာတာနေနဲ့ကြီးတာမဟုတ်သဘောချလို့ကြီးတာ။တကယ့်အသက်ကြီးသူတွေရအတနာဆရာကောင်းတယ်နော်။သူတို့မှာအလုတ်ခိုင် nga အလုတ်ကလည်းမရှိတော့ဘူး။တချို့ဆိုရင်ပင်စင်တတန်လောက်နော်။ဘွေရပြီးခရီးရနေအသက်20ကျော်ကနေပြီးတော့မှရုံးဝင်တန်းလှုပ်လိုက်တာအသက်60တိ မင်းတို့လားလင်ထမင်းချိုင်းလေးထဲ့ပြီးတော့ဟာကားဘတ်လိုင်းကားလေးစသွေညက်နေပြန်လာပုံမှန်ဖြစ်နေတာရေမို့ချွတ်ချဲပြုတ် TV ကြည့်မင်းရဲ့ချသွားစနေတဲ့နေ့လေးမှဟိုဈေးလေးတော့ဟွာလေးလို့ပုံမှန်အသက်60ပင်စင်လဲယူတော့ဟာဘာလို့မှမသိတော့မင်းတို့မုန်းနေကြောင်ကြောင်နဲ့အချိန်အပားနေပြီနှစ်ပေါင်း40လောက်နှစ်ပေါင်း30ကြော်40လောက်အလုံးလိုက်အချိန်အပားနေပြီမင်းတို့လည်းဘာပဲမသိတော့စကားပြောဖို့တို့တအားလိုချင်တာအသက်ကြီးသမားတွေညနော်အချောင်းအဖိုးအဖားတွေစကားပြောပေးပါ เนาะนำไปတော့มาသူတို့ပြောတဲ့စကားလဲနားထောင်មីပါနားတော့ញីတယ်ဗျာသူတို့စကားပြောအမြင်မပြတ်တော့ဘူးเนาะပြီးရင် repeat repeat เนาะအကြောင်းយ៉ាងတစ်ခုခုကိုပြန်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 ပြီးပြောနေဒါပေမဲ့နားထောင်မေးပါအနည်းဆုံးຫນ້າ20လောက်တော့เนาะနားထောင်မေးပါຫນ້າ20 55မိနစ်တော့ကိုလဲဘာမှမဖြစ်ပါဘူးတခါတຫນ້າ20နှစ်ຫນ້າ20လောက်ကြတင်းတင်းកုန်ចរလဲကိုလဲញីងွေလာပါเนาะနားထောင်មေးပါစကားပြောပြီးပါဒါလीနည်းနည်းជិរတော့လမ်းជုံនោះပါပြောပြခြင်းတယ်เนาะဆောជូតទីလိုက် đi စားတော့អារានសៀនេះ นสะดอม60%ครับที่ आपसे ยาเรตาอิสเมลาหนินทุกกริดอเนสะสายเนตาอิเซงายิบปุซอมีเมียซาราเมอดุเนอดุเนเลจွงไกมี่ไกจွงมี่อัตัจีมาดียวยดียวยมาชิเนเลเตียวแกงายุบติ้งนะกวาพะี้ยงขืนยุบติ้งไหลกอออปเรสซีมาบ้ามากไม่ရှိတော့ ဣဇာဣရှိမေလအာလမ်ယိုလေလုမရောဣဇလေသူထဲကနေထုတ်ပြီးအခုစာရာပြောတဲ့ချက်ခံပြီအဘရာစီမာဘာမှမရှိတော့ဘူးအမျိုးနွယ်ပွားများဖို့ဘုရားသခင်ပြောတဲ့တဲ့အမျိုးနွယ်ပွားများစေမယ်တဲ့အမျိုးနွယ်ရှို့နောက်တောင်းမြတ်လေးမြတ်နိုင်ရက်ကိုနှံ့ပြစေမယ်သမုတ်တရားသေးလုံးနဲ့အမြောက်ငင်ကြဲခဲ့သောပွားများစေမယ်ဆိုတဲ့အီဟာရီကအဘရန်တွေ့မျော်လင့်စရာအဲ့ဒီဂရီရိုတွေပြည့်စုံဖို့အဲ့ဒီဘုရားသခင်တကိုးတော်တွေအဲ့ဒီဘုရားသခင်တတ်ဆွမ်းနိုင်ခြင်းတဲ့ အဲ့ဒီဘုရားသခင်ဂရိတော်လေးပြည်စုံလာဖို့ကအာဗရန်တွေ့အိရှမေလလည်းရှိအစ်ဇယ်လည်းရှိဆာရလည်းရှိအာဗရန်တွေ့ရှိတာတပါးတယ်ပဲရှိတော်တယ်အဲ့ဒါဘာလို့လဲဆိုရင်ဘုရားသခင်ဖြစ်တယ်ဟာလေလုယာအဲ့တော့ဘုရားသခင်ကအာဗရန်ကိုဖြည့်စွတ်ပေါ်မှာလည်းမရက်ဒီစေခြင်းမူအိရှမေလပေါ်မှာလည်းမရက်ဒီစေခြင်းမူဆာရပေါ်မှာလည်းမရက်ဒီစေခြင်းမူနော် ဘုသူအပေါ်မှာပဲယက်တီစေခြင်းလဲဆိုရင်သူ့အပေါ်မှာပဲယက်တီစေခြင်းနဲ့ဟာလေလုယ။အာမင်။မင်းရတဲ့လူအပေါ်မှာယက်တီစေခြင်းမူ။မင်းရတဲ့ငွေချေးပေါ်မှာယက်တီစေခြင်းမူ။မင်းရတဲ့လုပ်ငန်းကုန်ငန်းပေါ်မှာယက်တီစေခြင်းမူ။မင်းရတဲ့အားကိုးရာအပေါ်မှာမယက်တီစေခြင်းမူ။မမြင်ရတော့ဂရိပေးတော့ဂတိထားတော်မူသောသူ့အပေါ်မှာပဲယက်တီစေချင်တာဖြစ်တယ်။ဟာလေလုယ။ အဘယ်မှာဘာမှမရှိလို့လို့ထင်ရတယ်။ဒါပေမဲ့တခုဉာဏ်နေသေးတဲ့အရေးကြီးဆုံးပင်ရင်းဖြစ်တဲ့မျက်မြင်မရတော့အရာအားလုံးတတ်ဆွမ်းနိုင်တော့ each me la ရှိပဲမဲ့ ease ရှိပဲမဲ့ saram ရှိပဲမဲ့သူစကားတော်အတိုင်းသူကိုယ်တိုင်တတ်ဆွမ်းနိုင်တဲ့ဘုရားသခင်ရှိတယ်။ hallelujah. ဒီကဘောနောအများခင်ဗျာ။တခရာခါချာယင်ကျွန်တော်တို့အထူးဉာဏ်နဲ့အခြေအနေမျိုးအနေထားမျိုးတယောက်တည်းခံစားရတဲ့အခြေအနေမျိုးအနေထားမျိုးကျွန်တော်တို့ကြုံတွေ့ရတတ်ပါဗျ။ geneia ပြုတ်ကြားမှာအကျွေးရလဲတင့်သေးတနေ့စာတနေ့စာဘုံမနေ့လက်ပတ်နေရတယ်အကူအမဲ့လူလဲမရှိတော့ဘူးမိသားစုတွေမှာခွဲခါခွဲခွာသွားရတဲ့လူတွေတောင်ရှိတယ်ယောက်သိချင်းခင်ရတဲ့ခေါ်မှုချင်းခင်ရတဲ့မဆတ်တဲ့ချင်းအဲ့လိုပြောလို့ကျွန်တော်ပရောဖက်ပြုတ်နေတာမှဟုတ်ပါဘူးเนาะကြုံတွေ့ရတတ်တဲ့ပုံစံလေးတွေပြောပြတာတိုင်းဘာမှမရှိဘူးလို့ကျွန်တော်တို့ ထခါခါချန်တင်ရဟာတော့သွားပါပြီလက်ချိပလာငါတယောက်တည်းပဲငါမအားကိုးရဘာမှမရှိတော့ဘူးလို့ရှင်ရတဲ့အချိန်မှာပင်လင်းညီကိုတော်မအဲ့ဒီအချိန်နေရောက်တဲ့အစိုးဆုံးဆုံးသောအချိန်နေရောက်တဲ့အချိန်မှာပင်လင်းတင်းနေအထူးတင်အနာမတင်အထဲမှာတင်ဘဝအတ္တတာကိုသူ့ရဲ့ဂရုတော်အတိုင်းပြည့်စုံစေတဲ့အနာနာတော်ရှင်ဖရားသခင်တင့်ဖက်မှာရှိနေပါသေးတယ်ဟာလေလုယာတင်းနေအထူးရှိနေပါသေးတယ်တင့်ကိုသူခွဲခဖို့ သင်တို့မှာစားဖို့သင်တို့တို့ရဲ့ກະ ਢ ီတော်တွေပြည့်စုံစေဖို့သင်တို့တို့ရဲ့တံခေါတော်တွေຄັນຊາစေဖို့သင်တို့တို့ရဲ့ໄບໄຕ ན་ ລ້ອນຊုံစေဖို့သင်ရဲ့ဘဝသင်ရဲ့အတ္တဝိညာဉ်ရေးရာຕာရွတ်တိုးတက်တိုးတက်စေဖို့အတွက်သင်ရဲ့ ng ွေချေးပဲဖြစ်ဖြစ်သင်ရဲ့လုပ်ငန်းပဲဖြစ်ဖြစ်တိုးပွားစေဖို့အတွက်အဲဒီဖျားကနောက်ဆုံး chainId သင်အဆုံးဆုံးပါလို့ထင်ရတဲ့ chainId သင်ပါပါသိနေပါသေးတယ်ဟာလေလုယာအာမင် ကောမနမဘယ်တော့မှတင်တယောက်တည်းမဟုတ်ပါဘူးဘယ်တော့ပဲအချိန်နေမှာတင်တယောက်တည်းမဟုတ်ပါဘူးဘယ်လောက်စိုးတဲ့အချိန်နေပဲဖြစ်ဖြစ်လူတွေတင်ကိုဘယ်လိုပဲစွန့်ခွာစွာစွန့်ခွာတော့အဆုံနေပဲစွန့်ခွာစွန့်ခွာအကောင်းနေပဲစွန့်ခွာစွန့်ခွာတိတ်ချင်းနေပဲ꽌ရ꽌ရရှင်ချင်းနေပဲ꽌ရ꽌ရ तें ပြောက်သေးလို့ကိုကိုကိုထင်နေတဲ့အချိန်မှာပင်လင်းဘုရားသခင်အဲ့ဒီမြစ်တာတော်ရှင်အဲ့ဒီပြီးူနာတော်ရှင်အဲ့ဒီ तू နှုတ်ကပတ်တော်ကို तू ကိုယ်တိုင်းပြည့်စုံစေမယ့်အရှင်ကတင့်တဲ့တူရှိပါတယ်တင့်ပတ်မှာရှိပါတယ်ဂရီတော်တွေကိုတင့် तू ကိုယ်တိုင်းတင့်တတ်တော်ပြည့်စုံစေပါဖြစ်ပါတယ်အာဘရန်ကိုဂရီပေးတဲ့ဘုရားကအိရှမေလအာဖ် ตุกรีတော်ပြည့်စုံစေမှာမဟုတ်ဘူးဣသအားဖြင့်ตุกรีတော်ပြည့်စုံစေမှာမဟုတ်ဘူးစာရာအားဖြင့်ตุกรีတော်ပြည့်စုံစေမှာမဟုတ်ဘူးသူရဲ့ဂရီတော်ကိုဘုရားသခင်ကအာခရမ်း၌သူကိုယ်တိုင်ပြည့်စုံစေတာဖြစ်တယ်ဟာလေလုယအသက်တာလေးကိုတည်ဆောက်ရအောင်အားယူပြီးတော့ရရင်ရဘုရားသခင်၌ဘုရားသခင်၌မြန်တဲ့အရာတွေမဟုတ်ဘူးเนาะဘုရားသခင်၌အားယူပြီးကျွန်တော်ရရင်ရ ကျွန်တော်တို့ရဲ့ယက်တီချက်ကျွန်တော်တို့ရဲ့မျောရင်းချက်ကျွန်တော်တို့ဆော့ဆော့ကျွန်တော်ပြောခဲ့ရကိုဟာလို့ပြောကျွန်တော်စုတ်ကြိုက်ထားရင်တွဖို့ကက်တယ်ဆိုတာဟင်းဖျားစကေတွ kain တွတ်လိုက်နင်းတော့နင်းတော့လိုက်နောက်ဘယ်ပေးလိုက်တွတ်လိုက်သင်ဘာမှမရှိတော့ဘူးဆိုတဲ့အချိန်နေမှာအရာအလုံးရှိသေးတဲ့ဖျားသင်တဲ့သူရှိတယ် hallelujah တဲ့အတဲတဲ့မှာအရာအလုံးကိုဖြစ်ပေးနိုင်တဲ့အရှင်ဖြစ်တဲ့ဖြစ်ပေးနေတဲ့ဖြစ်ပေးဖို့အဆင်သင့်ရှိတဲ့ချေတောနီကိုဘယ်မှာပေါနခမြ။ချင်းနေတွေစိုးပါတယ်။ကိုဗစ်19ကဆူရောဂါပြီးချင်းနေတွေစိုးပါတယ်။နိုင်ငံရေးချင်းနေတွေကမ္ဘာအချင်းနေတွေခုယဉ်နေစေးတွေတက်တယ်။နော်။ယဉ်နေစေးတွေတက်တော့ဓာတ်ဆီစေးတွေတက်ပြီပေါ့။အမေရိကရဲ့ချင်းနေ အမေရိကလို့ကျွန်တော်ထည့်ပြောတာဘာဆိုင်လို့လဲလို့ပြောစရာရှိမှာပါ။ဘာလို့လဲဆိုတော့နိုင်ငံကြီးကြီးစီးပွားရေးကြီးကြီးအမေရိကကတော့တက္ကုလော်လောစင်တက္ကုပြီးတော့အင်အားကြီးနိုင်ငံဖြစ်တဲ့အတွက်သူလှုပ်ခတ်ရင်အားလုံးကခရရရိုက်သွားတာပဲလှုပ်ခတ်ကုန်တာပဲကျွန်တော်ပုံမှန်ညီမလဲအခုလော်လောစင်အခြေအနေတရားဘာမှမသိဘူးဒီလိုအခြေအနေချိန်ခါမျိုးမှာဒီကောင်ကနှုတ်ကပတ်တော်နဲ့ဂရီးတော်အရာအားလုံးပြည်စုံစီဖို့ အဲ့ဒီကရီတော်တွေပေးတဲ့ဘုရားကသင်တဲ့အတို့ရှိနေပါလေ။အာဗြံတွေ့အိရှမေလမရှိအိဇေမရှီဆာရာမရှိတို့တော့သူကို꿰ပြီးသူ့ကိုဂရိပေးတဲ့ဂရိတော်ပြည့်စုံစေမယ်ဘုရားရှိတယ်။ ਤੇ အတ္တာတဲမှာဘုရားသခင်ကသူ့ရဲ့ဂရိတော်တွေပြည့်စုံဖို့တွေ့သူရှိတယ်။ ਤੇ ဒီကဘာမှအားလုံးကျွန်내အတူတူပြောရအောင် ကြနှဲ့တူပြရအောင်နော်။အိုကေနော်။ဘာပြောမလဲဆိုရင်ဂတိပေးတော်မူသောဘုရားသခင်သည်ကျွန်ုပ်တို့အရောက်ထဲလို့ထင်ရတဲ့အချိန်မှပင်လျှင်သူကိတော်ပြည့်စုံဖို့ကျွန်ုပ်တို့အတူရှိတယ်။ပြန်ပြောမယ်။ဂတိထားတော်မူသောဘုရားသခင်သည်သူကိတော်တွေပြည့်စုံဖို့ကျွန်ုပ်တို့အရောက်ထဲရှိနေစမှာပင်လျှင်ကျွန်ုပ်တို့နဲ့အတူရှိတယ်။အာမင်။ကျွန်တော်နောက်လိုက်ပါ။ဂတိထားတော်မူသောဘုရားသခင်သည် သူဂရီတော်၏ပြည့်စုံစေဘုကျွန်ုပ်တယောက်တည်းရှိတယ်ဟုထင်ရစင်မာပင်လင်ကျွန်ောင်းလည်းအတူရှိတယ် hallelujah နှုတ်ကပတ်တော်အားဖြင့်ဘုရားသခင်ဒီဆောင်တိုင်းကိုကောင်းချီးပေးပါစေအာမင်အလောင်းကိုခနာချာမှာစိတ်လုံးရှင်အောင်ငံ့ကြပါစေအာမင်ကောင်းမြတ်လို့လည်းဘုရား အငဲကောင်းမြလို့တဲ့ဘုရားဟာလေလုယာအငဲချီးမြဆုံးသောဘုရားအနာမတ္တရတော်အကောင်းမြလို့နေတာ